မင်္ဂလာပါ DVD မှာလေကျွန်တော်တို့ Twist and Turn ပေါ့နော် Twist and Turn ကိုဆက်ပြီးတော့လေ့လာကြတာပေါ့အဲဒီပုံမှာတော့ကျွန်တော်တို့ကွာသွားတာခါတိုင်းပုံတွေကကျွန်တော်ရ Body ကိုဟိုတိတိကျကျကိုကိုပြောပြများရပေါ့ဒီပုံကကြတော့ Fully Drape ဖြစ်နေတာပေါ့နော်လုံးဝကိုသူကအဝေးအပြေးကွယ်ထားတော့ခနာကိုအစိပ်ပိုင်းနေကျွန်တော်ကတိချမမြင်အောင်အများတော့ကျွန်တော်ကဒီပခုံးနေတင်ပစုံနေရဲ့အလှဲပြောင်းနေကျွန်တော်ကဘလို့တည်နိုင်မလဲပေါ့နော်အဲ့ဒါစဉ်းစားကြရဖြစ်လာတာပေါ့အဲ့တော့ကျွန်တော်တို့အဲ့ဒါကိုဒီမှာလေ့လာကြည့်ကြမယ်ဘလို့တည်နိုင်မလဲဆိုတာကတော့ကျွန်တော်တို့ကဒီသူ့သွားတဲ့ thrust ပေါ့နော်ဒီအင်ဂျင် line နေ drain တွေရဲ့ဒီတော့အကံပေါ့ဒီလိုပြောရမှာပေါ့အဲ့ဒါကို GB တင်နိုင်တယ်ဒီမှာဆိုရင်ကျွန်တော်ဒီမှာမြင်ရတဲ့ four တွေကြည့်လိုက်ဗီဒီယို white သွားတယ် twist ဖြစ်သွားတယ်ပေါ့ဒီနေ့က inspiring အနေနဲ့ဟုတ်ဘူးနော် twist ဖြစ်သွားတယ်ဆိုတော့တူဒီဘက်ကိုလဲလိုက်တဲ့အားတစ်ခုရှိလို့ပေါ့ဒါဆိုရင်ကျွန်တော်တို့တင်နိုင်တာသူ့ရဲ့တင်ပစုံကတစ်ဖက်ဘက်ကိုလဲလိုက်လို့ပေါ့ဒီလိုသာဘလုံးလေးနှလုံးနဲ့ပြမယ်ဒါပေါ်နိုင်အောင်နိုင်တင်ပစုံပေါ့သူတို့နှစ်ခုကသာတန်းနေဖြစ်နေတယ်ဆိုရင်ဒီမှာသူတို့ခြုံထားတဲ့ဘဝကလည်းတည်နေမှာပေါ့တခုတော့ရှိရင် hanging ဖြစ်တဲ့အတွက်တော့ဒီလို pipe flow တွေတော့ရှင်ရှိနေမယ်ဒါပေမဲ့ဒီ line ကြီးက twist ဖြစ်မနေဘူးသူတို့ရဲ့သဘောကဒီကောင်းလေတက်ကောင်းလေတက်ဒါပေမဲ့ရုံးကအပေါ်စင်းပေါ့ဘဝတစ်ဖက်စီလင်းလိုက်တဲ့အခါမျိုးမှာဒီမှာပြမယ်နော်နှစ်ခုလုံးကတစ်ခုလိန်သွားတယ်သူကပစ္စတင်နေရာဆိုင်ပေါ့နော်သူကဒီဘက်လိန်မယ်သူကဒီဘက်လိန်မယ်ဒါဆိုသူကဒီဘက်ဝင်ရရှိမယ်ဒီဘက်ဝင်ရရှိမယ်ဒီဘက်ဝင်ရရှိမယ်ဒီဘက်ဝင်ဒီလိန်မှာဆိုရင်တော့ကျွန်တော်တို့ကနာဒီမှာပြတယ်ပဲဒီတစ်ဖက်ကိုဒီラインနေရာသွားဟုတ်နော်ဒီဘက်ラインနေရာလေးဒီလိုဆက်သွားရပြီးတော့ခုက twist ဖြစ်သွားတယ်ဒါဆိုကျွန်တော်တို့ကအဲ့ဒီအခြေအနေကိုကြည့်ပြီးတော့ဒီ body ကတည်နေသလားလိမ့်နေသလားမှန်တော့အဓိကကကျွန်တော်ဒီက spiral line နေပေါ့ဟုတ်နော်အဲ့ဒါဆိုရင်ဒီမှာလေးသိလာပါတယ်ဒီနေထားတိုင်းဆိုရင်ကျွန်တော်တို့ကဒီတင်ပစုံကဒီဘက်ကိုလည်နေမယ်ဒါမြင်တာပါသူကလည်းဒီ string line နေနဲ့ဆွဲပြထားတယ်ကြည့်တာရဲ့ဒီကတော့ပခုံးနှစ်ဖက်ကိုပွိုင်ုံမြင်ရတဲ့အတွက်ကျွန်တော်တို့ရှူတာဒီလိုဖြစ်နေမယ်ဆိုတာကြည့်ကြပါလေဒါဆိုသူရဲ့ block တုံးကဒီဘက် side plane တွေနည်းနည်းလေးရှိမှာပေါ့နော်ဘယ်လိုပေါ့ပြမခေါင်းကဒီလိုပေါ့နော်ဒါဆိုရင်ဒီပုံကဒါညဒါညအဲဆိုရင်ကျွန်တော်တို့ဒီဘက်သူရဲ့ဒီပုံကဒီဘက်အလွယ်ပေါ့ညမင်းဒါဆိုလို့ရှိရင်ကျွန်တော်တို့ကဘလောက်ပဲ drape ဖြစ်နေတဲ့ figure ဖြစ်ပါစေဒီခနာကိုဟန်နေထားနေသွားပြီးတော့ကြည့်လို့ရပါတယ်။တကယ်လို့ကျွန်တော်တို့အဲ့ဒီ block တုံးဒီဘက်မှာပြန်ရေးမယ်ပေါ့နော်။ပြန်ရေးမယ်ဆိုရင်အဲ့ဒါအကုန်ဖြတ်လိုက်မယ်။ကျွန်တော်ရေးလို့ရပါတယ်။အဲ့တော့ကျွန်တော်ကတော့ဒီမှာဟို soft form နဲ့ပဲရေးလိုက်မယ်။ဒီလိုဒီတင်ပစုံပေါ့။တင်ပစုံကဒီဘက် cycling နေရမယ်။ဒီကနေကျွန်တော်တို့ကြည့်လို့ပေါ့။ဒီလိုမျိုးပြန်ထွက်လာပေါ့နော်ဒီကောင်ဒီလိုသွားမယ်ဒီကောင်ဒီလိုပါလိမ့်မယ်ဒီမှာလိန်သွားတဲ့အလိန်ရှိပေါ့နော်အဲ့ကျွန်တော်ဒီမှာတိတ်မပြေမပြေဖြစ်နေတယ်ဒီကိုနည်းနည်းလေးညှိလိုက်မယ်
ဒီတိုင်းအဲ့ဆိုရင်ဒီထက်ပိုပြီးတော့ soft ဖြစ်တဲ့ box နဲ့ရေးကြည့်မယ်ဆိုရင်ဒီတိုင်းလေးမြင်ရမှာပေါ့နော်ဒါဆိုလို့ရှိရင်ဒါသူရဲ့ဒီ flow တွေသွားတဲ့ pattern ပုံစံပေါ့နော်အဲ့ဒီတိုင်းကျွန်တော်တို့ကရေးပြရပေါ့အဲ့မှသာနေသူကဒီပုံမှာကျွန်တော်တို့ကဒီ width တွေထပ်ပြီးတော့ပုံသွားတဲ့အခါမှာဒီ tension point ဟိုအကုန်လုံး spiral ပုံစံနေလိန်ဝါပေါ့အဲ့မှသာနေကျွန်တော်တို့သူရဲ့ဒီအနာကိုရဲ့အလဲအပြောင်းအရွေးအပြောင်းဒီခေါင်းကလည်းအတူတူပါပဲခေါင်းမှလည်းသူလိန်ဝါရရဒီဘက်ကိုခေါင်းလဲထားတဲ့ဒီ line နေရာအဲ့တိုင်းတက်ပြီးတော့ extend ဖြစ်သွားအောင်ဒါဆိုလို့ရှိရင်ကျွန်တော်တို့ drink filter မှာလည်းဒီ temperature နဲ့ခေါင်းငွေရဲ့ဒီဟာတွေကိုရှာလို့ရပါတယ်ဒါဆိုသဘောပေါက်မှထင်ပါတယ်ဒါဆိုနောက် video မှာနောက်ပုံတစ်ပုံလေ့လာကြမယ်အမှန်တွေ့မယ်